ခိုင်ပြည်နယ်ကိုစိုက်ကလုံးပုံတိုင်းမဟာစင်ဝင်ရောက်တိုက်ခိုက်မဲ့အရေးနဲ့ပတ်သက်ပြီးနိုင်ငံတော်အစိုးရကကြိုတင်ပြင်ဆင်နေမှုအပိုင်းတွေကိုဒီကနေ့မေလ15ရက်နေ့နေ့လယ်7နာရီချိန်ကရန်ကုန်မြို့မြမပီစင်တာမှာပြည်ထောင်စုဝန်ကြီးများကသတင်းမီဒီယာတွေ NGO ဖွဲ့စည်းတွေနဲ့နိုင်ငံခြားတန်တမန်တွေကိုသတင်းစာရှင်းလင်းပွဲပြုလုပ်ပြီးရှင်းလင်းပြောကြားခဲ့ပါတယ်။သဘောပေါက်ဗိဟန်တွေဆိုတာတားလို့ရပါဘူး။ဒါပေမဲ့အကျေရွယ်ဝင်လာခြင်းရှိတော့ဘယ်လိုဆုံးရှုံးနေဆုံးအတေပြောက်နေဆုံးပြောက်ဆောင်းရဲရမယ်တာဝန်ဟာကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်။နောက်တစ်ခုကတော့ဒီလိုဆောင်းရဲတဲ့ခါမှာဒုတိယချက်အနေနဲ့လူမျိုးဘာသာမခွဲခြားပဲနဲ့ဆောင်းရဲသွားမှာဖြစ်ပါလေ။နံပါတ်၃ချက်ကတော့ဒီလိုဆောင်းရဲတဲ့ခါမှာဝင့်လင်းမြင်တာရှိရှိနဲ့ကျွန်တော်ဆောင်းရဲသွားမှာဖြစ်ပါ2008ခုနှစ်မေလအတွင်းလူပေါင်းသိန်းခန့်ချီတည်ဆုံခဲ့ရတဲ့နာဂစ်မုံတိုင်းနဲ့ပတ်သက်ပြီးအတွေ့အကြုံတွေရှိခဲ့ပြီးသားဖြစ်တဲ့အတွက်မဟာစင်မုံတိုင်းမှာတော့တဘာဝဘေးအန္တရာယ်ကာကွယ်တားဆီးရေးကိုစနစ်တကျစီမံဆောင်ရွက်သွားမယ်လို့သမရဦးသိန်းစိန်ကမနေ့ကပြုလုပ်တဲ့ပြည်ထောင်စုအစိုးရဖွဲ့အစည်းအဝေးမှာပြောကြားလိုက်ပါတယ်။ရခိုင်ပြည်နယ်မင်းမြားကြောက်ဖြူတန်တွဲစတဲ့မုံတိုင်းဝင်ရောက်မဲ့လမ်းကြောင်းမှာရှိတဲ့မြို့နယ်တွေကအိမ်ထောင်စုတွေကိုဘေးကင်းရာကိုရွှေ့ပြောင်းပေးဖို့ပြည်ညာအစိုးရကိုညွှန်ကြားခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ထိုင်ပြည်နယ်ဆိုတာဒီနယ်ကလို့ဟာအိမ်တော်စုပေါင်း1,934စုလူစုပေါင်း36,644စုဒီနယ်ကလို့ကတော့ခြုံငုံပြီးတော့မှသူ့မျိုးနယ်လိုက်တာဘေးရန်နဲ့ကြောက်နေတဲ့အိမ်တော်စုတွေကိုရှင်းကြောင်းအဲ့ဒီဟာကိုကျွန်တော်ရှင်းကြောင်းပြီးတော့မှဒီနေ့လဲသူတို့ဆက်ပြီးတော့မှရှင်းကြောင်းစီစဉ်တဲ့ရှင်းကြောင်းရှိတယ်လိုအပ်တဲ့အကူအညီတွေပေးနိုင်ဖို့ဒုသမ္မတဦးညံထွန်းဦးဆောင်နဲ့အရေးပေါ်အခြေအနေစီမံခန့်ခွဲမှုဗဟိုကော်မတီကိုဖွဲ့စည်းပြီးတက်မတော်ကိုလည်းရွှေပြောင်းရေးတွေမှာအကူအညီပေးနိုင်ဖို့စီစဉ်ထားတယ်လို့အစိုးရကသတင်းထုတ်ပြန်ထားပါတယ်။ဒုသမ္မတဦးညံထွန်းဦးစီးရဲ့ကျွန်တော်တို့ခြေနားအဖွဲ့ကမနေ့ကလည်းအစပြုကျွန်တော်ဒီခိုင်ပြည်နယ်ကိုရောက်ပါပြီ။စစ်တွေနဲ့အားမအခြေပြုတော့မှဒီကိစ္စလေးကိုဒီပြဆောင်ရဲရှိကောင်းကျွန်တော်ဒီမှာပြင်ပြပါပါအထက်ပါသတင်းချက်လက်တွေနဲ့ပတ်သက်ပြီးသတင်းမီဒီယာတွေနဲ့နိုင်ငံခြားတန်တမန်တွေကပြည်ထောင်စုဝန်ကြီးတွေကိုမေးမြန်းခဲ့ကြပါတယ်။ဒီပါပေါ်ဒီတပတ်ဝေးတယ်ပေါ့ကောင်စီဖွဲ့ပါတယ်။အဲ့ဒီမှာကဟိုပေါ့စစ်တပ်ကလည်းပါဝင်နေတာတွေ့ရပါတယ်။စစ်တပ်ရဲ့ရေးပါမှုကဘလောက်တိရေးပါလဲပေါ့နော်ဒီရဲ့ပြန်လည်ထူထောင်ရေးဒီကယ်ဆယ်ရေးမှာပေါ့နော်ဘလောက်တိရေးပါလဲသိချင်ပါတယ်။နောက်အကြမ်းတော့ဒီစစ်တပ်ကတုံးခဲ့တဲ့ဒီတပတ်ဝေးရဲ့ပြင်ခဲ့တဲ့ပေါ့နော်ကိုညာစိတ်တွေကိုကျေးဇူးကိုများစီတီကိုစစ်တပ်ရဲ့ဗာဂျင်နဲ့တုံးပါလားဒါမှမဟုတ်နိုင်ငံတော်ဆိုရဲ့ဗာဂျင်နဲ့တုံးပါလားဆိုတာသိချင်ပါတယ်။တဘာဘောဘေးရန်နေရာကြီးလူတွေကိုတုတ်ကင်းတဲ့နေရာရောက်အောင်ရွှေပြောင်းတဲ့ကိစ္စပါလို့ပြောတယ်။ပြောတဲ့ဒိဋ္ဌိပဲကိစ္စပါ။ပြောတဲ့ဒိဋ္ဌိတော့ကဘူး။ဒီကိစ္စကိုဒိဋ္ဌိပဲကိစ္စနဲ့ပတ်သက်လို့ဒီခုမင်းကဘာမှရေးပြတယ်ဆုံး။သို့တော့ဒိဋ္ဌိကမရှိပါနဲ့လို့တော့ပြောရမယ်။ဒါကိုတော့မဟုတ်ဘူးရည်။ခင်ဗျားဇရုဏမာနဲ့ကြီးတော်ဆောင်နဲ့ဒါတွေကိုပြောင်းရှိဖို့လိုတဲ့ကိစ္စ။ခင်ဗျားဒိဋ္ဌိပဲကိစ္စကိုကျွန်တော်ဘာမှအောက်ကြည့်ပြောရရင်ကျွန်တော်တို့မှရှိတဲ့တန်ကြိုင်းဖွဲ့တယ်မှာဒါဒီလူနဲ့ပေါ်ဖာလို့ရှိတယ်။ဒါကတခြားစီမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဟောင်းဒေါက်တာထွန်းလင်ကတော့မေလ16ရက်နေ့မှာရခိုင်ပြည်နယ်မြောက်ပိုင်းကိုမဟာစင်ဆိုင်ကလုံးမုန်တိုင်းဖြတ်ကျော်ဝင်ရောက်နိုင်မယ်လို့ခန့်မှန်းထားပါတယ်ရှင်။